လာပါရှင်ဆန္ဒနေငါဟောပတ်ဆက်တင်ဆက်ပေးနေကြဖြစ်တဲ့ဤပညာရောင်းဝန်ဆင်တဲ့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခုပထမဆုံးတင်ဆက်ပေးမယ့်အကြောင်းအရာကတော့ခလိတ်ဆန်မျိုးစိတ်တွေရဲ့စီဝါပန်ကိုလာကဘာပေါ်မှာထဖို့သိပ္ပံပညာရှင်တွေဆန္ဒရှိနေတဲ့ဆွေးကြောင်းကိုတင်ဆက်ပေးသွားပါမယ်ကဘာပေါ်မှာရှိတဲ့တာယန်ခလိတ်ဆန်မျိုးမျိုးရဲ့အနာဂတ်အတွက်လာကဘာပေါ်မှာစီဝါတူလောင်ပန်တစ်ခုထရှိဖို့သိပ္ပံပညာရှင်တွေကဆန္ဒရှိနေကြပါတယ်အမေရိကန်သိပ္ပံပညာရှင်တွေရဲ့လာကဘာစီဝါဘတ်မှာကမ္ဘာကုန်းနေရှိနေလေနေတက်ရှိအမျိုးမျိုးရဲ့ဇီဝကလစီတွေကိုအေးအေးခံပြီးတော့ထိမ့်သိမ်းထားမှာပဲဖြစ်ပါတယ်။တကယ်လို့များကမ္ဘာပေါ်ကတက်ရှိတွေပြတ်သုံးခဲ့ရတဲ့အဖြစ်မျိုးပေါ်လာခဲ့ရင်လာကဘာစီဝါတူလောင်ပန်ကအေးအေးခံဇီဝကလစီတွေကိုသုံးပြီးတော့တက်ရှိမျိုးစိတ်တွေကိုပုံတူမျိုးပေါ်နည်းပညာနဲ့ပြန်လည်ဖန်တီးနိုင်မှာပါလို့အမေရိကန်သိပ္ပံပညာရှင်တွေကပြောပါတယ်။လာကဘာပေါ်မှာဇီဝတူလောင်ပန်တစ်ခုသာထားမယ်ဆိုရင်ငွေကုန်ကြေးချများနိုင်ပေမဲ့ထိမ့်သိမ်းမှုစိတ်ကတော့သက်သာလာမှာပါလို့အဆိုပါသိပ္ပံပညာရှင်တွေကပြောပါတယ်။လာကဘာဟာကမ္ဘာမြေနဲ့23,855မိုင်ကွာမှာရှိနေတော့ကမ္ဘာပေါ်ကတက်ရှိတွေကိုဖျက်ဆီးပြင်မဲ့ရာသီဥတုကပ်ဘေးတွေနဲ့လွတ်ကင်းတဲ့နေရာပဲဖြစ်ပါတယ်။လာကဘာဇီဝတူလောင်ပန်ကိုဘယ်တော့မှနေရောင်မကျတဲ့အတွက်အမြဲတမ်းအေးခဲနေတတ်တဲ့ဝင်ရိုးစွန်ဒေတာတွေမှာပါထားရှိနိုင်ပါတယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်။ဆလာပြီးတော့ဒုတိယတပုံနေနဲ့ Signal အာဂါသကုန်တင်ရင်ကို Space လွတ်တင်တဲ့ဆွဲချောင်းကိုတင်ဆက်ပေးသွားပါမယ်။ American ပြည်ထောင်စုအခြေစိုက်ဖြစ်တဲ့ Space ကုမ္ပဏီက Signal လို့ခေါ်တဲ့အာဂါသကုန်တင်ရင်ကို August 4ရက်ကနိုင်ငံကအာဂါသစကန်စီကိုလွတ်တင်ခဲ့ပါတယ်။ Signal အာဂါသကုန်တင်ရင်ကို Falcon 9ဒုံးညံကိုတုံးပြီးတော့ Florida ပြည်နယ် Cape Canaveral အာဂါသစကန်ကနေတဆင့်လွတ်တင်ခဲ့တာပါ။လွတ်တင်ပြီးတော့15မိနစ်လောက်ကြာမှာတော့ Cygnus အာကာသကုန်တင်ရင်က Falcon 9ဒုံးပြန်ကနေခွာခဲ့ပြီးကမ္ဘာပတ်လမ်းပေါ်ကိုတက်ရောက်နိုင်ခဲ့ပါတယ်။ဒီအာကာသကုန်တင်ရင်ကနိုင်ငံတကာအာကာသစကန်တွေရိတ်ခါနဲ့အခြားအထောက်အကူပြုပစ္စည်းစုစုပေါင်းအလေးချိန် 3,820 ကီလိုဂရမ်ကိုသယ်ဆောင်သွားတယ်လို့သိရပါတယ်။ August 4ရက်မစ်ရှင်ဟာ Cygnus အာကာသကုန်တင်ရင်တွေရဲ့22ချိန်မြောက်နိုင်ငံတကာအာကာသစကန်ခီးစင်ပဲဖြစ်ပါတယ်။ဆက်လာပြီးတော့နောက်ဆုံးတစ်ပုတ်အနေနဲ့မိခိုးအန်ရဲကိုရှောင်ရှားရေးအတွက်တစ်ပင်တချို့အသက်ရှူအောင်တားနိုင်တဲ့ဆွေးကြောင်းကိုတင်ဆက်ပေးတော့ပါမယ်။တောမီလောင်မှုတွေကြောင့်မိခိုးငွေတွေကလေရွေကိုရောက်လာချိန်မှာတချို့တစ်ပင်တွေကမိခိုးအန်ရဲကိုရှောင်ရှားရေးအတွက်အသက်ရှူအောင်တားတတ်ကြတယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်။အမေရိကန်သုတေသနပညာရှင်တွေကထင်ရှုပင်အရွက်ခတ်တွေတောမီလောင်ကြောင့်မှုကထွက်ပေါ်လာတဲ့မိခိုးတွေကိုဘယ်လိုတုံ့ပြန်လဲဆိုတာကိုလေ့လာခဲ့ပါတယ်။လေလာချက်ကထွက်ပေါ်လာတဲ့ရှလတ်တွေရာထင်းယူပင်ရဲ့သိရွက်တွေကမိခိုးအန်ရဲကိုရှောင်ရှားဖို့အတွက်စတိုမာတာလို့ခေါ်တဲ့လေဝင်ပေါက်လေးတွေကိုပိတ်ထားတတ်တာတွေ့ရတယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်။သိရွက်တွေရဲ့မျက်နှာပြင်ပေါ်မှာရှိတတ်တဲ့စတိုမာတာလေဝင်ပေါက်ငယ်လေးတွေကလူသားတွေရဲ့ပါးစပ်နဲ့အလားတူပါတယ်။လူတွေရဲ့ပါးစပ်ကအောက်ဆီဂျင်ကိုရှူသွင်းပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ကိုပြန်ထုတ်ပေးချိန်မှာသိရွက်တွေရဲ့စတိုမာတာလေရှူပေါက်တွေကတော့ကာဗွန်ဒိုင်အောက်ဆိုက်ကိုရှူသွင်းပြီးအောက်ဆီဂျင်ကိုပြန်ထုတ်ပေးနေတာပါ။ထင်းရှုပ်ရတဲ့တုံ့ပြန်မှုပုံစံကတချို့အပင်တွေနဲ့မိခိုးအန်ရဲကိုရှောင်ရှားဖို့အတွက်အသက်ရှူအောင်တားနိုင်တာကိုပြသနေတယ်လို့သိပ္ပံပညာရှင်တွေကပြောပါရယ်။ဒီတစ်ပတ်ရဲ့ဤပညာရဲ့ဝန်စီစဉ်ကိုတော့တလောင်းနဲ့ပဲရန်နာပြသည်ရှင်။နောက်ထပ်ပတ်တွေမှာလည်းအခြားစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရယ်ရှင်။